အဓိကတော့ဟိုဘောဘောလုံးပွဲရလဲဆွဲဆောင်နေရမရှိပဲနဲ့တော့ပိတ်သက်တယ်လားမကြည့်ဘူးပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ quality player တွေပေါ့ talented player တွေကိုကျွန်တော်တို့ portrait အောင်လို့ကျွန်တော်ဝေထုတ်အောင်ပါမယ်သူကလည်းအချိန်နေကြောင်းเนาะလာမကြည့်နိုင်တော့တချို့တွေပါတာပေါ့เนาะဟိုပေါ့ဟိုအောင်မြင်မှုကလည်းနည်းနည်းလေးဟိုခိုက်တက်လေးမှာအားနည်းနေတဲ့အပိုင်းမှာဖြစ်သွားတာပေါ့เนาะဆိုတော့အခါကျတော့ကျွန်တော်တို့တွေကဒီလိုအချိန်မှာเนาะဟိုပေါ့ဟိုပြိုင်ပွဲတွေကိုပြည့်စက်တွေဝင်ခွင့်ရအောင်လုပ်ပြီးတော့လုပ်ဖို့လိုလိမ့်မယ်အဲ့ပြိုင်ပွဲများများကျွန်တော်တို့လုပ်ဖို့လိုလိမ့်မယ်ဆိုတော့အခု debut ချိန်မှာလည်းတို့ကလုပ်ဖို့ဟိုစူးစမ်းနေကြတာပေါ့နော်ကျွန်တော်တို့လည်းဒါပေမဲ့အကြောင်းမျိုးမျိုးကြောင့်ကျွန်တော်မလုပ်နိုင်သေးတဲ့အားလေးတွေရှိမှာပေါ့နော်နောက်တစ်ခုကဆိုတော့ခါကြတော့ကျွန်တော်ကျွန်တော်ပြောသလိုပဲဟိုအရင်ဟိုပေါ့ quality ရှိတဲ့ player တွေများလာပြီးတော့နော်ဒီပြိုင်ဆိုင်မှုပြင်းထန်လာလို့ရှိရင်ပိတ်သက်ကတော့များလာပါမယ်ဆိုတော့ပိတ်သက်ကတော့ဟို reset တွေ legend တွေ reset တွေကောင်းလာမှဆိုရင်တော့သူကြည့်လာတော့ကြည့်ကြပါမယ်လေဆိုတော့ဒီအချိန်မှာတော့ပြိုင်ပွဲလေးတွေလည်းနည်းနည်းနည်းတယ်နောက်ကအချိန်ကြီးကြောင့်မလုံနိုင်သေးတဲ့အတွက်ကြောင့်မဟုတ်ဘူးဟိုပါပေါ့နော်ဟိုဟိုပိတ်သက်တွေလာမကြည့်နိုင်လာလဲပါတာပေါ့နော်နောက်ကကျတော့ရှင်ဒီဘလုံးပွဲတွေကိုကြည့်ကြည့်လောက်ကျွန်တော်တို့ဒီတက်ဆိုင်ရတွေကနေပြီးတော့ဒီ federation တို့ club တွေတို့တက်ဆိုင်ရဒီကနေပြီးတော့နော်ဟိုဘလုံးပွဲတွေဟိုအားပေးခြင်းလောက်လုံဆောင်ပါတော့เนาะဆိုဒီပိုင်းလေးကျွန်တော်ดูတော့เนาะအဓိကတော့ဟိုဘောဘောလုံးပွဲကလည်းဆွဲဆောင်နေရမရှိပဲနဲ့တော့ပိတ်သက်တယ်လားမကြည့်ဘူးပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ quality player တွေပေါ့ talented player တွေကိုကျွန်တော်တို့ portrait အောင်လို့ကျွန်တော်ဝေထုတ်အောင်ပါမယ်ဆိုတော့ကျွန်တော်တို့ဒီဟိုအောက်ခြေအစကျွန်တော်လောက်ရမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမြို့တဲ့တိုင်းမြို့တဲ့တိုင်းပြည်နယ်တိုင်းပြည်နယ်တိုင်းမှာဆိုလို့ရှိရင်ဒီပြိုင်ပွဲတွေကိုအသက်ကအသက်ပိုင်းခြားအစအဲ့တော့ဘာလို့ဒီအဆင့်အဆင့်ကိုပြန်ပွဲလေးလုတ်ပေးနိုင်လဲဆိုလို့ရှိရင်တော့ပေးတဲ့ဒီပုံပြားလာမှာဖြစ်ပါတယ်။ဘာပဲဆိုလို့ရှိရင်ပြန်ပွဲများလုံးမှာ quality ဘာပေါ့အရေးအတွက်များလာ။အဲ့အရေးအတွက်များလာမှာ quality ရှိတဲ့ player ထွက်လာမှာပေါ့။ဆိုတော့ပြန်ပွဲမလုတ်ပဲနေတော့မထွက်လာနိုင်ဘူး။ဆိုတော့အခါကျတော့ဒီပေးသက်တွေလာကြည့်နိုင်မှုအတွက်ကတော့ဒီ quality player တွေထွက်လာဖို့လိုတော့နော်။လိုတဲ့အခါကျတော့ပြန်ပွဲများလုပ်လို့လေအငယ်လေးတွေတည်းကနော်ဟိုပဲဟိုကျွန်တော်9နှစ်10နှစ်ဆို grass root တွေကိုကျောင်းမှာလုပ်ရမယ်။ပြည်စနေနေက73 45 66 69 70 79 20တိကိုဒီပြည်နေတဲ့ဒိုင်းနေမှာတိုင်းနေပြည်နေအတိကိုကျွန်တော်တို့ပြိုင်ပွဲတွေအစင်မဆက်မပြတ်လုပ်ဝင်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီပိတ်သက်တွေလည်းပို့ပြီးတော့စိတ်ဝင်စားလာပါပါเนาะနောက်ပြီးတော့လည်းပြိုင်ဆိုင်မှုပြင်းထန်လာမယ်အဲ့အချိန်မှာတိုင်းနေပြည်နေကစားမယ်တိုင်းနေပြည်နေလည်းလုံမယ်ចောင်းသားပွဲလည်းလုံမယ်ပြီးတော့ရှိရင်ဒီမှာ league တွေလည်းလုံမယ်ဆိုလို့ရှိရင်ဟိုပြိုင်ပွဲများလို့ဘလုံးဝဒါကြည့်ကြပါဘလုံးဝဆိုတော့လည်းကျွန်တော်တို့မှာပိတ်သက်တွေဟာဟိုရန်စိတ်ပါကြတာလေဟိုလာကြည့်ကြပါဘာကြည့်တဲ့ချိန်မှာအဲ့ဒီချိန်မှာတော့ဘောဘောတမျိုးတူပြန်ဆိုင်မှုပြင်းထန်လာဆိုဒီဥစ္စာဒီလိုမျိုးနဲ့ပဲဆွဲဆောင်အောင်ပါပဲနောက်ကကျတော့ရှင်နေရှင်တင်းကြောက်ဆိုရင်အဲ့ဒီထဲမှာပြဲပွဲများလုပ်မယ်လုံမှာ quality ကိုဘော quantity များလာမယ်ကစားတဲ့player တွေအဲ့ကစားတဲ့ player တွေများလာပြီးအဲ့ဒီထဲမှာကျွန်တော်တို့ဟို quality ကောင်းတဲ့အရေးရှိတဲ့ player တွေထွက်လာအဲ့တော့ထွက်လာမှာတပြေးပြေးအဲ့ထွက်လာတဲ့ player တွေပြိုင်နေပြဲပွဲတွေရလို့ရှင်အမပိဒါကပို့ပြီးတော့ကြည့်ကြည့်လာအောင်เนาะအဲ့တော့ကျွန်တော်တို့ကဒီတိုင်းတတိုင်းပြည်လုံးမှာเนาะခုနကကျွန်တော်ပြောသလိုတိုင်းပြည်ပြည်နဲ့ရက်ွက်ပေါ့ကစမြို့နယ်ကစเนาะပြည်ခွင့်ပြည်များလုပ်ဖို့နှစ်စီလုပ်ဖို့နောက်ရေရှည်လုပ်ဖို့ကျွန်တော်လိုပါတယ်။ဘာလို့ဆိုတော့ဒီဥစ္စာလုပ်တာလည်းကျွန်တော်နားလည်ပါတယ် finance ကလိုသေးတယ်။ဒီဥစ္စာတော့နိုင်ငံတော်အနေနဲ့အားကစားဝန်ကြီးဌာနအနေနဲ့ပတ်ဖို့ပြီးတော့လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါကြောင့်ဒီဘလုံးဝဲချုပ်ကလည်းပေါ်ပိုင်းကျွန်တော်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုကိုလိုချင်တဲ့ဟိုအခြေအနေမျိုးကိုကြာပြီကျွန်တော်တို့ရောက်